ီပုတင်တို့ရဲ့ဒီဘုရှင်ရဲ့စစ်စင်ကနေအားလုံးပြန်လဲကြိုဆိုရဲဒီနေ့မှာလည်းဘုရားသခင်ဘုက္ခပတ်တော်ကိုဒီကွာအာဆင်ရှင်လေးလာသွားမယ်အချိန်ဖြစ်ပါတယ်ဒီနေ့မှာပါကောင်းစင်နဲ့ကျွန်တော်တို့ကွာလေးလာသွားမယ်ဆိုတော့ကျွန်တော်ရဲ့လူတိုင်းမှာယူပါယုံရှိတဲ့သူတယောက်ရဲ့အတ္တနဲ့မရှိတဲ့သူတယောက်ရဲ့အတ္တကိုကျွန်တော်နိုင်ရှင်ပြီးတော့ဒီနေ့မှာဘုက္ခပတ်တော်ကိုလေးလာသွားမှာဖြစ်ပါတယ်ကျွန်တော်ဘဝမှာသွားလာတဲ့အခါမှာယူပါယုံမရှိတဲ့လူတယောက်ရဲ့အတ္တနဲ့ဘာလို့ပါရီကြုံရလဲယူပါယုံမရှိတဲ့သူကသူ့ရဲ့ယူပါယုံသူ့ရဲ့အနာဂတ်မရှိဘူးသူ့ရဲ့အနာဂတ်မှာကိုဖြစ်ချင်တဲ့အရာမရှိဘူးကိုလုပ်ချင်တဲ့အရာမရှိဘူးကိုရဲ့အနာဂတ်မှာဘာမှမဆွဲဆားဘူးဆိုရင်လုပ်ချင်တော့မှလုပ်စရာမရှိဘူးဖြစ်နေယူပါယုံရှိတဲ့လူတယောက်ရဲ့အတ္တထဲမှာအမြဲတမ်းကျွန်တော်ဆရာကြီးတွေကပြောတယ်နော်ယူပါယုံရှိတဲ့သူတယောက်ကအားတဲ့ဘာမှမလို့ရင်တော့မှတနေ့မှတစ်ခါတော့တွေးတော့အမြဲတမ်းတွေးတယ်ကျွန်တော်ရဲ့တက်တာထဲမှာယူပါယုံထားဖို့ယူပါယုံနံပါတ်1အချင်းတွေကကျွန်တော်ရဲ့ဘဝမှာအောင်မြင်ခြင်းတွေကျွန်တော်အောင်မြင်ခြင်းတွေတိုးတက်ခြင်းတွေကောင်းစားခြင်းတွေဆိုရင်ကျွန်တော်ယူပါယုံထားဖို့တချို့သောသူတွေကစီးပွားရေးလုပ်ငန်းတွေမှာအောင်မြင်မဲ့သူကိုအောင်မြင်ဖို့ရန်အတွက်ယူပါယုံထားတယ်တချို့လူကကုမ္ပဏီပိုင်ရှင်ကြီးတွေဖြစ်ဖို့ရန်အတွက်ယူပါယုံထားမယ်တချို့တွေကအစိုးရဖြစ်ဖို့ရန်အတွက်ယူပါယုံထားတချို့တွေကကျွန်တော်ကပတ်အကောင်းဆုံးတချင်ရေးနိုင်တော်သူဖြစ်ဖို့ရန်အတွက်ကျွန်တော်ယူပါယုံထားတယ်ဒါကယူပါယုံထားတဲ့နေရာမှာယူပါယုံထားနေခြင်းအဖြစ်ယူပါယုံမရှိတဲ့သူတယောက်ထဲကတော့ဘာမှမလို့ရင်လည်းမသားနေတာဖြစ်တယ်အေးမဲအဲကြောင့်ကျွန်တော်ရဲ့တက်တာထဲမှာယူပါယုံထားဖို့ဘုရားသခင်ကယူပါယုံရှိတဲ့လူကိုပဲဘုရားသခင်ကရွေးတာဖြစ်တယ်ဘုရားသခင်ကရွေးကောက်တဲ့အခါမှာသူတို့ကိုပထမဦးဆုံးအချက်အနေနဲ့ယူပါယုံကိုပြီးပြီးမှပဲဘုရားသခင်ကရွေးကောက်တာဖြစ်တယ်အေးမဲကျွန်တော်တုတ်တန်ကြအခန်းကြီး29အငယ်18မှာကျွန်တော်ပါဦးပြရလဲဆိုတော့တရားတိတ်တော်မရှိရင်လူတို့ဒီအကျိုးနည်းဖြစ်ကြ၏တရားတော်ကိုဆောင်တော်သူကမင်္ဂလာရှိ၏တဲ့ဒီနေရာမှာကျတို့တရားတိတ်တော်မရှိတဲ့လူကအကျိုးနည်းတယ်ယူပါယုံမရှိတဲ့လူကဘာဖြစ်လဲအကျိုးနည်းတယ်ယူပါယုံကတနည်းအားဖြင့်အနာကတ်မှာဘာမှပလံမဆွေးထားဘူးအနာကတ်မှာဖြစ်ချင်တဲ့အရာမရှိဘူးအနာကိုရဲ့အနာကတ်မှာဘာမှဖြစ်ချင်တဲ့သူမဟုတ်ဘူးဆိုရင်အကျိုးရုပ်တာဖြစ်တယ်ဒီကျမ်းစာထဲမှာလည်းရေးထားတယ်ယူပါယုံမရှိတဲ့သူကကြာတိတ်တော်မရှိတဲ့သူကဂျူနေကျွန်တော်အတားအရှင်းရှင်းလေးပဲเนาะကျွန်တော်ရဲ့တက်တာထဲမှာကိုယ့်ရဲ့ယူပါယုံဖြစ်တဲ့ကိုယ့်ရဲ့နာကမှာဖြစ်လာမယ့်အရာကိုကျွန်တော်ကရှိမှတ်တာလေအဲ့ဒီအရာကိုတနည်းအားဖြင့်မလွတ်ဖြစ်တော့မှတွေးတယ်အတွေးခေါ်ကနေတော့အများအားဖြင့်တွေးတာဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့တက်တာထဲမှာယူပါယုံနံပါတ်1ယူပါယုံထားဖို့ရတယ်။ဘုရားခင်ကလည်းရွေးတဲ့အခါမှာပထမဦးဆုံးသူကယူပါယုံကိုနံပါတ်1ပေးတာဖြစ်တယ်ယောသကိုယူပါယုံပထမဦးဆုံးပေးတယ်အိမ်မဲယူပါယုံအဖြစ်ယောသကိုပေးတယ်ယောသကိုပေးပြီးမှနောက်ထပ်သူပြန်ဆောင်ရတယ်ချစ်ချင်းယူပါယုံသူ့ရဲ့ယူပါယုံချစ်ချင်းဖြစ်လာတာကိုကျွန်တော်ကြော်ဖြတ်ရတဲ့အရာတွေတော့ဆောင်ရရတဲ့အရာတွေကညာကြီးရှိတာဖြစ်တယ်ဒီယူပါယုံထားခြင်းကကျွန်တော်တို့ကိုကျွန်တော်တို့အမြဲတမ်းမောင်းနှင်နေတာဖြစ်တယ်အမြဲတမ်းကိုတိုက်တွန်းနှိုးဆော်နေတဲ့ပုံစံကိုကျွန်တော်တက်ရောက်တာဖြစ်တယ်ယူပါယုံရှိတဲ့သူတယောက်ကဘောကကျွန်တော်ကဘုမတ်ကျွန်တော်ကကုမ္ပဏီပိုင်ရှင်ကြီးဖြစ်ချင်ချစ်ချင်တဲ့စိတ်ပဲရှိပြီးတော့ဘာမှမလုပ်ဘူးဆိုရင်တော့ဖြစ်လာမှာဒီပွားရေးလုပ်ငန်းမှာဘယ်လိုမျိုးလုပ်တယ်ဘယ်လိုမျိုးသွားလာတယ်ဆိုတဲ့အရာပေါ့တနေ့တစ်ခါတော့အမြဲတမ်းတွေးနေဖို့ရန်လိုတာဖြစ်တယ်ဒါကယူပါယုံရှိတဲ့သူတယောက်ရဲ့အတွေ့အကြုံဖြစ်ပါတယ်ယူပါယုံမရှိတဲ့သူတွေကတော့ဘာမှမတွေ့ဘူးကိုယ်အနာကမှာဘာမှလည်းဖြစ်ချင်စိတ်မရှိဘူးဘာမှလုပ်ချင်စိတ်လည်းမရှိဘူးဆိုရင်တော့အောင်မြင်မဲ့သူတယောက်ရဲ့တက်တာထဲမှာလို့မျိုးတွေးခေါ်လို့ရှိဦးဖြစ်တယ်အေးမဲโอเคကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်အပကောအနာကတိချမ်းခန်းကြီးနှစ်ငယ်၃ကိုကျွန်တော်ဖတ်ရအောင်ထိုယူပါယုံသည်ချင်းချက်သောအချိန်နဲ့ဆိုင်၍တဲ့အမှုကုံရသောကာလကိုဆိုလို၏ပြီးတော့နောက်ထပ်တစ်ချက်မူတာနဲ့ကင်းလွဲ၏ဆိုင်တော်လဲညှော်လင့်တော့နောက်မကြပဲဤကံအမှန်ရောက်လိမ့်မည်တဲ့ဒီမှာဒီမှာဟပ်ပကုမှာပါပြောထားလေကျွန်တော်နောက်ထပ်တစ်ခေါက်ပြန်ဖတ်ရအောင်ထိုယူပါယုံသည်ချင်းချက်သောအချင်းနှင့်ဆိုင်၍အမှုကုံရသောကာလကိုဆိုလို၏မူတာနှင့်ကင်းလွဲ၏ဆိုင်တော်လည်းညှော်လင့်လောနောက်မကြပဲဤကံမှရောက်လိမ့်မည်ဒီမှာပြောချင်တဲ့သဘောကနောက်ကြမယ်ကိုယ့်ရဲ့ယူပါယုံကတစ်ခါတလေမှာတိုင်းကနေဖြစ်လာမှာမဟုတ်ဘူးကိုဖြစ်ချင်တဲ့အရာကတော့တစ်ခါတလေမှာဆရာဝန်ကြီးဖြစ်နေဆာဝန်ကြီးဖြစ်ချင်တယ်။ဒါမဲ့ယခုဖြစ်နေတဲ့အရာကပကံစင်းနေတယ်၊ကိုစင်းနေတယ်၊သူများမှာစပွဲတော့လုပ်နေတယ်။ဒီလိုမျိုးဖြစ်ကောင်းဖြစ်လိုက်။ဒါပေမဲ့ကျွန်တော်ရဲ့အနည်းဆုံးတော့ဗ
ဘာဖြစ်နေလဲကျွန်တော်ယူပါယုံရှိတဲ့လူကတော့အမြဲတမ်းတာနေတာဖြစ်တယ်အဲဒီယူပါယုံကိုတနေ့ကျရင်ဘုရားသခင်ကအဲဒီနေရာကိုရောက်ကိုရောက်အောင်ဘုရားသခင်ကပို့มาဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဒီမှာကြွေးရတယ်ဧကအမှန်ရောက်လိမ့်မယ်ဧကအမှန်ဆိုတာပါကလေးကျွန်တော်တေချာပေါက်ကျွန်တော်သွားရမှာဖြစ်တယ်အဲဒီဘုရားသခင်ကကျွန်တော်ကိုပေးထားတဲ့ယူပါယုံကိုဖြစ်ချင်တဲ့ဘန်းတိုင်းကိုရဲ့အနာဂတ်ကိုကျွန်တော်တေချာဆွဲထားမယ်ဆိုဘုရားသခင်ကအဲဒီကိုဖြစ်ချင်တဲ့အရာကိုဘုရားသခင်ကဖြစ်ခွင့်ပေးလာမယ်ဖြစ်တယ်အာမင်အကြောင်းဒီနေ့မှာကျွန်တော်ခွန်အားပေးချင်တာဖြစ်တယ်ဒီဟာဘကုတ်ခန်းကြီးနေ့မှာကျွန်တော်ကြည့်တဲ့အခါမှာစိုင်းတော်လေတဲ့เนาะဆောင်းရတဲ့အကာလရှိတယ်ထိုယူပါယုံကိုချင်းချက်သောအချိန်နဲ့စိုင်းရအမှုကုံရသောကာလကိုဆိုလိုလေတဲ့ကျွန်တော်ဆောင်းရမယ်ဖြစ်ဆောင်းရမှာဖြစ်တယ်ကျွန်တော်အနာဂတ်မှာဒင်းငယ်တဲ့ခါလေးဖြစ်လာမှာမဟုတ်ဘူးเนาะမောရှိဆိုရင်အနှစ်40ဆောင်းရသူရဲ့ယူပါယုံဘုရားစကားရောက်လာတဲ့အခါမှာသူဆောင်းရတဲ့အရာကနှစ်40ကျော်ဆောင်းရအာဗြဟံဆိုရင်နှစ်20တော့သူ့ရဲ့ယူပါယုံပြည့်စုံတာဖွင့်ရတဲ့ဖျားစကားရောက်လာတဲ့အခါမှာသူ့ရဲ့အိမ်မက်ယူပါယုံရတဲ့အရာကနှစ်20ကျော်မှရလာဖြစ်တယ်။ယောသတ်ဆိုရင်သူက73နှစ်လုံးလုံးဆောင်းရတာဖြစ်တယ်။ကျွန်တော်ဒါကြောင့်ကျွန်တော်အတက်တာထဲမှာဒီကာလမှာဖျားသခင်ပေးထားတဲ့အရာကကျွန်တော်ဆောင်းတတ်ဖွင့်ရတဲ့ဖျားခင်ကိုဖြစ်ချင်တဲ့အရာကကြီးကြီးမားမားဆိုရင်ကြည်ကြည်မာမာဆိုင်တဲ့အရာကျွန်တော်ကြော်ဖြတ်ရမယ်ကျွန်တော်ဆောင်းရဘုရားသခင်ကဒီကာလမှာတော့ကျွန်တော်မောရှေလိုအာဗြဟံလိုနှစ်40เนาะကျွန်တော်နှစ်20ကျော်ပြီဆောင်းဆရာမလို့ဘုရားသခင်ကဒီကာလမှာကျွန်တော်တပါဝလို speed ထဲမှာကျွန်တော်သွားပြီးပို့ဆောင်နေတာဖြစ်တယ်အာမင်နောက်ဆုံးတော့ကာလမှာဘုရားသခင်ကကဲတပါဝလို ਨੇ ပေထဲမှာကျွန်တော်ကိုဆွဲခေါ်နေတာဖြစ်တယ်နောက်10နှစ်မှာဖြစ်မဲ့အရာတွေကကျွန်တော်ဒီလောက်ပိုင်းအတွင်းမှာဖြစ်နိုင်တယ်ဘုရားသခင်ကဒီတစ်နှစ်အတွင်းထဲမှာဖြစ်နိုင်တယ်ဖြစ်ခွင့်ပေးလာမှာဖြစ်တယ်ဒါကကျွန်တော်တို့တော်မှုကြည်တာဖြစ်တယ်အာမင်ကျွန်တော်ကဘယ်လိုမျိုးယုံကြည်လဲဖခင်ကဘယ်လိုလုပ်နိုင်လဲဆိုတဲ့အရာပေါ်မှာကျွန်တော်ဘယ်လိုမျိုးယုံကြည်လဲဆိုတဲ့အရာနဲ့လည်းဆိုင်တာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာဖခင်ရဲ့အချင်းเนาะကျွန်တော်ရဲ့ဆိုင်ရတော့အချင်းဆောင်ရတဲ့အချင်းကိုကျွန်တော်ဆောင်တတ်ဖို့လိုပဲအဲ့ဒီဖခင်ကသူပေးလာမယ့်အရာကိုကျွန်တော်ဆောင်တဲ့အခါမှာကျွန်တော်ကြုံရမယ့်အရာတွေတစ်ခါတလေမှာကျွန်တော်ဖခင်ရဲ့နော်ကျွန်တော်ယူပါရောအနာဂတ်တွေကကောင်းစားပြီမဲ့အကောင်းဆုံးတော့မျှော်လင့်ပြီမဲ့နော်ခြားထဲမှာကျွန်တော်ရဲ့ယူပါရုံကပါလေကိုဖြစ်ချင်ကျွန်တော်ဖြစ်ချင်တဲ့အရာကပါလေကိုဖြစ်ချင်တဲ့အရာပေါ်မှာအကောင်းဆုံးလှုပ်ဆောင်တာအမြဲတမ်းတွေးပါကိုလှုပ်ချင်တဲ့အရာကိုအမြဲတမ်းလေ့လာပါကိုလှုပ်ချင်တဲ့အရာကိုတစ်ခုချင်းစီတိုင်းမှာနော်ကျွန်တော်အမြဲတမ်းလေ့လာနေဖို့လိုတယ်အဲ့ဒီအရာကိုတနေ့မှတစ်ချိန်တော့လှုပ်ဖို့ရမယ်လို့အာမင်ဒါကအနည်းအမြန်ပဲကြွားတော့မယ်ဒါကကိုယ့်ရဲ့အောင်မြင်မှုတစ်ခုလည်းပဲဘယ်လိုမှမြန်သွားလဲဆိုတော့ကိုယ့်ရဲ့ကိုယ်နဲ့မဆိုင်တာဖြစ်တယ်အာမင်အဲကြောင့်ဒီအောင်မြင်ခြင်းနဲ့ခြေဝါခြင်းနဲ့ဖခင်ကတပါဝလို့နှံပေတဲ့မှာတင့်ကိုပို့ဆောင်တဲ့ချီးမြှောက်ခြင်းခံစားခြင်းဖခင်ရဲ့အလိုခြင်းကိုနားလည်ပေါ်ပေါ်ဖွယ်လို့လေဖခင်ရဲ့ဖခင်ရဲ့အခြင်းကိုကျွန်တော်ဆောင်တတ်ဖွယ်လို့လေဖခင်ပြီးလာမယ့်အခြင်းကိုကျွန်တော်ဒီကာလမှာဖခင်ကတပါဝလို့ speed ထဲမှာspeed ထဲမှာကျွန်တော်တွားနေတာဖြစ်တယ်အာမင်ကျွန်တော် supernatural speed ထဲမှာကြောက်နေတဲ့ကာလဖြစ်တယ်ဘုရားခင်ယေရှုတော်ကာလမှာဘုရားခင်ကကျွန်တော်ကိုတော့တပါဝလွန်နှင်ပေထဲမှာကျွန်တော်ကိုပို့ဆောင်နေတာဖြစ်တယ်ဒါကြောင့်နောက်နှစ်ပေါင်း30မှာဖြစ်လာမယ့်အရာကဒီကာလမှာပဲဖြစ်လာဒီတစ်နှစ်အတော်အတွင်းမှာဖြစ်လာမယ်အာမင်ဒီလိုယုံကြည်လို့ရှိရင်တင်းမှာတင်းယုံကြည်တဲ့အတိုင်းတင်းနိုင်ဖြစ်စီဘုရားခင်နှုတ်ကပတ်တော်ရှိတယ်ဒါကြောင့်ကျွန်တော်ဘယ်လိုမျိုးယုံကြည်ကျွန်တော်ယုံကြည်တဲ့အတိုင်းဘုရားခင်ကပေးလာမှာဖြစ်တယ်အာမင်ဒီနေ့ငုကပတ်တော်နဲ့ခွန်အားပေးခြင်းနဲ့တင်းရဲ့တက်တာထဲမှာယူပါယုံနံပါတ်၄နံယူပါယုံကိုထားပါယူပါယုံရှိတဲ့သူတွေရောအနာဂတ်မှာတည်ချတဲ့အရာချိန်တည်တဲ့အရာကအနာဂတ်မှာအောင်မြင်မဲ့သူတယောက်ဆရာတွေเนาะကျွန်တော်တကယ်အောင်မြင်တဲ့သူတယောက်တွေရဲ့เนาะစာတွေကိုလေ့လာတဲ့အခါမှာယူပါယုံရှိတဲ့သူတယောက်ရဲ့အတ္တတာထဲမှာပေတော့မှဘယ်ချိန်မဲ့ဖြစ်ဖြစ်ဖရားတဲ့ကျွန်တော်ရဲ့ဖရားရဲ့နိုင်ငံတော်တွေမှာတော့တော့စီပွားလုံအောင်ရှိမဲ့တော့ကောင်းသူတို့သွားတဲ့နေရာတိုင်းမှာယူပါယုံရှိတဲ့လူကတနေ့မှတနေ့ဆုံးတစ်ချိန်တော့အမြဲတမ်းသူ့ရဲ့ယူပါယုံအတွက်အမြဲတမ်းတွေးထဲမှာရောက်လာတာဖြစ်တယ်။ကိုယ်တိုင်မလုပ်ဖြစ်တော့မှတွေးထဲမှာတော့ရောက်လာဖြစ်တယ်။တွေးဖြစ်တာဖြစ်တယ်။တွေးဖြစ်ုံနဲ့တော့မှတော့ဖြစ်နိုင်ချေရာခိုင်နှုန်းကပြည့်ရှိနေတဲ့ကိုကျွန်တော်ကတွေးရတာဖြစ်တယ်။ဒါကြောင့်နံပါတ်၁ယူပါယုံထားပါ။သင်ရဲ့ယူပါယုံကိုချစ်ချင်းချစ်မလာတဲ့အခါမှာစိတ်သက်မချပါနဲ့။တော့အဲ့ဒီယူပါယုံတွေကြီးကြီးမားမားဖြစ်ချင်နေဆိုရင်ကြီးကြီးမားမားပူခါပေးရပါဖြစ်တယ်။အာမင်ဒီတိုင်းပဲစားနေပြီးအိတ်နေပြီးတော့ဖခင်ကဒီခါလေးပြုံးလန်းကြီးပြင်ချင်းရောက်တာမဟုတ်ပါဘူး။เนาะကျွန်တော်ချင်းရောက်တဲ့ကာလမှာအာဗြဟံဆိုရင်လည်းเนาะဘသူမှ
နေရာအတိအကျမသိတဲ့နေရာမှာတခါလေသွားတာဖြစ်တယ်။နော်ယောသဆိုရင်တခါလေပယင်ကြီးဖြစ်လာတာမဟုတ်ဘူး။သူ့ရဲ့မိသားစုတွေကနော်အဲ့လိုမျိုးဖြစ်လာတာမဟုတ်ဘူး။ယောသဆိုရင်လည်းသူ့ရဲ့မိသားစုနော်ဥညွတ်ချရမယ်သူတခါလေဖြစ်လာတာ။နော်ရောင်းစားချင်းခံစားရ။ရောင်းစားချင်းခံရတယ်။ကျင်းထဲမှာပြချချင်းခံရတယ်။နော်ထောင်ထဲမှာချချင်းခံရတယ်။ဒီအရာတွေကိုအားလုံးကြော်ဖြတ်ပြီးမှဘုရားရဲ့ခင်ယူပါယုံကရောက်လာဖြစ်တယ်။ဒါကြောင့်ကိုယ့်ရဲ့ယူပါယုံအဆုံးထိတိုင်စိတ်သက်မကြပါနဲ့ဒီကျမ်းစာထဲမှာဟဘကုခန်းကြီးဟင်းငယ်၃မှာပြောထားတဲ့အတိုင်းပဲကျွန်တော်ဆောင်းရအချိန်ကာလကိုကျွန်တော်ဆောင်းသက်ဖွင့်ရလို့တယ်။ဟောကျွန်တော်ဆောင်းရဘုရားသခင်ရဲ့အချိန်ကခရီးကျွန်တော်ဒီကာလမှာကိုဖြစ်ချင်တဲ့အရာကိုဖြစ်လာမှာဖြစ်တယ်။ဒီနှုတ်ကပတော်နဲ့ခံရပေးချင်တဲ့ရောက်ချင်းစီတိုင်းကိုဘုရားရှင်ကျူးကောင်းကြည့်ပေးပါစေ။